ฮาเลลูยาชาชินกองเมตปาซะลานี่เนี่ยทุชาบาเรลูบาผิดโลเลยสวยจมรุอมโยตมีรีอานาติ้งตะโลเลยผิดตัวราบ่เนาะอานาติ้งดาบ่หอบบาวุโลอสีสินเลดิโลอเปียงเลเลผิดยีนลูรีอ่ะเลฮะบะลูผิดมะเลปีเคเรปัดกะซันเดย์สคูลခလေးမြားနေ့ဖြစ်တဲ့အခါမှာဟာခလေးမြားနေ့မှာဘာရီလောက်မလဲဆိုပြီးစိတ်ဝင်စားကြတယ်ဒီနေ့ကဖခင်မြားနေ့ဖြစ်တယ်ဖခင်မြားနေ့မှာလဲအမျိုးသမီးတွေကအချိန်အယူမဲဆိုတဲ့အခါမှာအာတချို့တွေကဟာအမျိုးသမီးတွေဘာရီလောက်မလဲဘသူတရားဟောမလဲဆီယမအစွင်အော်ဆီယမအစွင်ဘာရီဟောမလဲပါလို့ရှာရှိရလေဆရာဖူရရှိရဲ့သားနဲ့ဘာဖြစ်လို့သူကဟောတာလေဆိုတဲ့အမျိုးအတွေးအမျိုးမျိုးနဲ့ပေါ့နော်စိတ်လှောက်ရှားမယ်လို့ယုံကြည်တယ်အဲ့တော့ကျမလည်းအများကြီးပြင်ဆင်ထားတာဖြစ်တယ်ဒါမဲ့တန်ရှင်သောဝိညာဉ်တော်ကအားလုံးရဲ့နှလုံးသားမှာစကားပြောလိမ့်မယ်လို့ယုံကြည်တယ်အားလုံးကို Happy Father's Day ပါလို့အဲ့ဒီမှာရှိတဲ့ MCC ဖခင်များအားလုံးနဲ့ကဘာပေါ်မှာရှိတဲ့ဖခင်များအားလုံးကိုဖျားရှင်ကောင်းချီးပေးပါစေလို့ကျမဒီနေ့ကဒီလို DMCC မှာတော့တခါမှဒီလိုမျိုးတရားဟောတာတော့မရှိဘူးဒါပထမဆုံးချိန်ဖြစ်တဲ့အခါမှာကျမအပြောအဆူလေးတွေမတက်တဲ့ဟာဗမာစကားကျွန်းကျွန်းချင်းချင်းမတက်တဲ့အခါမှာကျမတို့အပြောအဆူမှားတဲ့ဟာလေးတွေရှိရင်လည်းနားလေပြီးနားထောင်ပေးကြပါလို့ဘာဖြစ်လို့လဲဆိုရင်နားထောင်တဲ့သူကပူပြီးတော်ရဲလို့ကြားရတယ်ဘောလုံးကနဲ့ခါမလေးပဲဘောလုံးကနဲ့သူထက်ကြီးတဲ့သူကဘူတော်ရဲလို့ကြားရတယ်အဲ့တော့ဟောတဲ့လူထက်ကြားတဲ့နားထောင်တဲ့သူကဘူတော်ရဲလို့ကျမလည်းယုံကြည်တဲ့အတွက်ကြောင့်ဗာလဲနားထောင်ပေးကြပါလို့ဟောနော်ပြီးတော့ကျမခုနသက်တေခန္ဓာကျမအကူဖြစ်တယ်အကူကအယ်ပါဆိုမှာ၃နှစ်ဆူရှိသွားလိုက်တာဖြစ်တယ်ဗောနော်အဲ့တော့ခုဒီမှာပြန်ပြောင်းလာမှာဖြစ်တယ်သူတို့ restaurant ဖွင့်ဖို့စီစဉ်ထားတာဖြစ်တယ်ဒီတပတ်လုံး restaurant ဆိုင်သူရှာနေတာဖြစ်တယ်ကျမတို့ဆူတောင်းပေးပါတယ်လို့အကိုလည်းသူကြီးမှန်းချက်တိုင်းတကယ်ကောင်းတဲ့ restaurant location ကောင်းတဲ့နေရာရောင်းကောင်းတဲ့နေရာလေးရဖို့ဖြတ်ရှင်ကောင်းကြည့်ပေးပါစေကျမတို့ parking လို့ဖြစ်တယ်ကျမတို့မိသားစုအတွက်ဆွင့်စရာကြောင်းတက်နေတဲ့အိန္ဒိယမှာကြောင်းတက်နေတဲ့ကာလတခြားလုံးသူကထောက်ပံ့ပေးတာဖြစ်တယ်ပေါ့နော်ငွေရေးချေးရေးအဖြစ်အများကြီးအကူကကျမတို့ကိုထောက်ပံ့ပေးတယ်ကျမတို့အမှုတော်ဆောင်မယ်လို့ဆရာကစမ်းစာကြောင်းတက်တဲ့အခါမှာအကူကသူတို့မိသားစုအတွက်ဆွင့်ပါမှနှမျောတာမရှိနဲ့လို့အဖေနဲ့အမေကိုမှာထားတာဖြစ်တယ်ဘာမှမနှမျောနဲ့သူတို့လိုအပ်တဲ့အတိုင်းသူတို့ကိုsport ပေးပါလို့ဘာဖြစ်လို့လဲဆိုတော့ဒီမိသားစုမှာကျွန်တော်တို့အားလုံးရဲ့ကိုစားသူတို့အမှုတော်ဆောင်မဲ့သူတွေဖြစ်တယ်ဆိုပြီးတော့အကူကအများကြီးကျမတို့မိသားစုကိုငွေရေးချေးရေးနဲ့ထောက်ပံ့ခဲ့တာဖြစ်တယ်ဒီနေ့ကျမတို့နဲ့အတူပါဝင်ခွင့်ရလို့လဲအထူးပဲဖျားရှင်ကိုချီးမွမ်းမိတယ်အကူတို့မိသားစုပေါ်မှာလည်းဖျားရှင်တာရွေးကောင်းချီးပေးပါစေလို့ကျမချမ်ပိတ်ရွေးချယ်ထားတဲ့ကြံပိတ်ဖတ်ချင်ပါတယ်ကျမဒီထိုးပေးလို့ရရင်ထိုးပေးပါလို့ဒီနေ့ကျမရွေးချယ်ထားတဲ့ကြံပိတ်ကနည်းနည်းထိုးစမ်းမလားမသိဘူးဖခင်များနဲ့ဖခင်များနဲ့မပတ်သက်ဘူးလို့ထင်ကောင်းထင်မယ်ဒါပေမဲ့ဒီကြံပိတ်လေးကတန်ရှင်သောဝိညာဉ်တော်ကကျမကိုဖွင့်ပြတဲ့အရာကတမျိုးလေးဖြစ်တယ်ဗောနော်အဲ့တော့ကျမလည်းအရန်ခံစားတယ်ဖခင်ဒီအတွက်ပေးပြောမှမဟုတ်ဘူးဒီနေ့မိခင်ဒီရောလူငယ်ဒီရောအားလုံးအတွက်ပြောမှဖြစ်တယ်ဒီချမ်းပိတ်လေးကအားလုံးအတွက်ဖြစ်တယ်လို့ခံယူပေးကြပါဓမ္မရာဇဝင်တတ္တဆောင်အခန်းကြီး2ဓမ္မရာဇဝင်တတ္တဆောင်အခန်းကြီး2အခန်းငယ်1ကနေ4ထိအဲ့ဒါထူပေးလို့ရရင်ထူပေးပြီးတော့ကျမတို့အတူတကွဖတ်ရအောင်ဒါဝိဒ်ဒီအနိစာရောက်သောအချိန်ဤသောအခါတားရောရှောလမွန်ကိုပင်းရထားတော်မူဒီကမြေကြီးသားအပေါင်းတို့ဤသွားရလန်းတို့ငါသွားရမည်တို့ဖြစ်၍အာယူ၍ရောက်
ยาอีกงตติฉิโลทาระพยาดีงาอาปยาไดเปโรมูดีกาตีอิตามีโรดีสัยนโลอจุยเมงาชิมาตมาตยาไนจินเลจิงหามิมิโรตวายาลังโกตริปุหลิอีตเยละนายงายาซะปลินปอมาทันยะดอตีอิอะเมียวมีอยู่มะเป็ดยะหุမိန်တော်မူသောစကားတည်၍တင်းဒီပြုတ်လေရာရာသွားလေရာရာ၌အောင်မြင်မီအကြောင်းတင်းဤဖရာသခင်သာရဖရာဤလမ်းတော်သို့လိုက်၍မောရှေဤပင်ရတိချ၌ပါတော်စီရင်ထုံးဖွဲ့ချက်တည်တည်ခံချက်ပင်ရတရားတို့ကိုစောင့်ရှောက်ခြင်းကမှားထားတော်မူသောစကားကိုနားထောင်လောဒီမှာဒီကကျမအာခေါင်းစင်ယူခြင်းတဲ့အရာကယောက်ျားဤဂုံတတိရှိလို့ဆိုတဲ့အရာကိုကျမယူခြင်းတယ်ယောက်ျားဤဂုံတတိယောက်ျားဤဂုံတတိဒါဝိမြင့်ကြီးကအနိစ္စယောက်ခါနေမှာသူသားဆိုလိုမောနာနန္တယမေအချိန်ဖြစ်တယ်နန္တယရောမှာဖြစ်တယ်အဲ့ဒီချိန်မှာဒါဝိကဆိုလိုမောနကိုခေါ်ပြီးတော့သူ့ကိုစကားပြောတယ်တေခါနီတေခါနီးမှာပြောတဲ့စကားအရင်ဗာလဲအရေးကြီးတာဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်ကျမဒါဒီကျမ်းပတ်လေးကိုဘာဖြစ်လို့ဆင်ချင်မိလဲဆိုရင်ကျမတို့မိသားစုထင်းမှာပေါ့နော်မိသားစုထင်းမှာမိဘတွေတချို့မိဘတွေဆုံးသွားတဲ့မိခင်နေရှိတယ်ဆုံးသွားပြီးတဲ့ဖခင်နေရှိတဲ့အခါမှာကျမတို့အသက်အရွယ်အဖြစ်လဲအခုခါနဲ့ကိုစဉ်းစားတာပေါ့နော်။အော်ကျမလဲဒီအသက်အရွယ်ရောက်ပြီအဲ့တော့ကျမမိဘတွေအတွက်သူတို့မိဘတွေလည်းဆုံးနေဆိုတော့ခုမိဘတွေလည်းတရက်ရက်ဒီလမ်းကိုသွားရမယ်ကျမဘာပြင်ဆင်လဲဆိုတာခုဟာနဲ့ကိုပြင်ဆင်တာပေါ့နော်အဲ့ဒါနေ့စပြင်ဆင်ရင်းနဲ့ဒီချမ်းပိတ်လေးကဖယားကဖွင့်ပြလာဖြစ်တယ်ပြီးတော့ဆရာရဲ့မိဘနှစ်ပါးဆိုရင်ကျမတို့ရောက်ခတိရောက်ခမဆိုရင်ဆုံးသွားပြီဖြစ်တယ်အဲ့ဒီသူတို့ဆုံးခနေမှာပြောတဲ့စကားတွေလည်းပြန်ဆင်ခြင်းနဲ့ပြီးတော့ဆုံးခါနေမှာမိဘတိုင်းပြောတဲ့စကားကိုလည်းပြန်စင်ချင်တဲ့အခါမှာကျမရောက်ခမဆိုရင်သူဆုံးခါနေ3ရက်လောက်အလိုမှာကျမကိုပြောခဲ့တဲ့စကားတွေပြန်လေပြီးတော့စင်ချင်တဲ့အခါမှာအရန်အရေးကြီးတယ်ပြီးတော့မိဘတွေရောက်ခတိရောက်ခမဆုံးတော့ကျမတို့ကိုအမွေပေးထားတာဖြစ်တယ်အငွေဆုံးပေမဲ့သူတို့ကရှိတဲ့အမွေလေးတွေကိုပေးထားတာဖြစ်တယ်အဲ့တော့ဒီအမွေကမြင်ရတဲ့အမွေပစ္စည်းလို့ကျမခံယူတယ်ပေါ့နော်မြင်ရတဲ့အရာလို့ခံယူတယ်ဒါမဲ့တကယ်တကယ်ခုတလို့ပြန်စင်းစားလာတဲ့အခါမှာအမွေဆိုတာကဒီမြင်ရတဲ့အရာကိုပဲမဟုတ်ပဲနဲ့သူတို့ရဲ့ဖြစ်ချင်းတို့လည်းကျမတို့ကိုပေးတယ်လို့ခံယူတယ်ခုဥပမာကိုနိုဝယ်ဒိုဇီရမ်တို့ဆိုရင်ဖခင်နေမရှိကြတော့ဘူးဒါမဲ့သူတို့ဖခင်နေကဘာအမွေပေးထားလဲဆိုရင်သူတို့ရဲ့ဖြစ်ချင်းသူတို့ရဲ့ဖခင်ဖြစ်တယ်အားလုံးမိသားစုအားလုံးကအကူအထာရရဖခင်တွေဖြစ်တယ်အဲ့တော့ကိုနိုဝလိုစိတ်ချလို့ကိုနိုဝလိုသူ့ရဲ့ဖခင်ကဖခင်နေရာသူ့နေရာကိုအမွေပေးတာဖြစ်တယ်လို့ဒီနှလုံးသားမှာလေဖခင်ကဒီချမ်းပိတ်နဲ့စကားပြောတာဖြစ်တယ်အဲ့တော့နီနိုအားလို့ကျမဆိုရင်ဥပမာဆရာတို့ကြီးအကူက3ယောက်ဖြစ်တယ်ဆရာအငယ်ဆုံးအကြီးနှစ်ယောက်ကကုမိုးရတော့ရှိတယ်ဒါမဲ့အာနာပါလေသူ့ဟိုဟာပြောတာတော့မဟုတ်ဘူးပေါ့နော်သူလည်းရှိတယ်ဆိုတော့အငယ်ဆုံးပဲမဲ့မိသားစုထင်းမှာအာကူရဆုံးဖြစ်တယ်အကြီးလိုဖြစ်တယ်အဲ့ဒါကိုလည်းပြန်စီရှင်တဲ့အခါမှာဘုရားသခင်ကဘုရားသခင်ဘယ်လိုဖြစ်တာလဲကျမတို့အငယ်ဆုံးဖြစ်ပေမဲ့ဘာဖြစ်လို့အကြီးတွေကိုကျမတို့အားမကိုးရတာလဲဆိုပြီးတော့နှလုံးသားထဲမှာအဲ့လိုဘုရားကိုစကားပြောတဲ့အခါမှာဘုရားသခင်ကဘာပြောလဲဆိုရင်နင်တို့ကမိဘတွေကအမွေပေးထားတာဖြစ်တယ်မိဘနေရာကိုပေးထားတာဖြစ်တဲ့အတွက်ကြောင့်မိဘတွေကလည်းစိတ်ချတယ်ဘုရားကလည်းစိတ်ချတဲ့အတွက်ကြောင့်မိဘနေရာကိုပေးထားတာဖြစ်တယ်ဆိုလိုလိုမျိုးခံစားရတာဖြစ်တယ်အဲ့တော့ဒီမှာဒါဝိမြင့်ကြီးကလည်းသူ့တောက်ခေါ်ပြီးတော့ဆိုလိုမွန်ကိုခေါ်ပြီးတော့ကေတာနင်နန်တရတော့မယ်သူဘာပြောလဲအတိကဘာပြောလဲဆိုရင်ယောက်ျားဤဂုံတတိရှိလို့လို့သူပြောတာဖြစ်တယ်
要加一公的地。哎哟大卫面积啊都打我标的路培养个嘞用基督大的命啊要死人有这么路标了标的路看啥的。把皮路来说要加入一公的地呢必送罗路培养个这么路标的路看啥的。哎哟哎你要加入一公的地 character 呢 character 啊将我这么东七楼呢啊并行他把嘞路哎你 character 呢必送呢哎呀你个巴黎嘞说了。ကျမတို့ကပုံတက်တဲ့အနေနဲ့ယူရမှာကြည်ရမှာကအရင်ဆုံးကျမတို့ခရစ်တော်ပဲဖြစ်တယ်ယေရှုခရစ်တော်ဖျားပဲဖြစ်တယ်အဲ့တော့ပြီးရင်ကျမတို့အာဒီအာချမ်းစာမှာကျမကြိုက်တဲ့အာကျမအရင် favorite ဖြစ်တဲ့ဒါဝိကိုလည်းကျမပြောချင်ပါတယ်အရင်ဆုံးကျမယေရှုခရစ်တော်အကြောင်းနဲ့ပြောချင်တယ်ကျမတို့အာဒီအချက်၃ချက်နဲ့ပြင်ဆင်တာဗာပြင်ဆင်ထားလဲဆိုရင်ပထမဆုံးချက်အဲ့ဒီယောက်ျားကုံတတိနဲ့ပြည့်စုံတဲ့ပထမဆုံးအချက်ကဘာလဲဆိုရင်ပန်ကန်စွာဆုံးဖြတ်ချက်ချတော်သူပန်ကန်စွာဆုံးဖြတ်ချက်ချတဲ့အရာကဘယ်တော့မှဘာလဲအကျိုးနဲ့မဖြစ်ဘူးဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့ဒီပန်ကန်စွာဆုံးဖြတ်ချက်ချတဲ့သူကဘယ်သူလဲဆိုရင်ယေရှုခရစ်တော်ဖျားဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်ကျမတို့အေဒင်ဦးရီမှာလူနဲ့ဖျားနဲ့ခွေးခွာအဆက်ပြတ်ပြီးသားအဆက်ပြတ်နေတဲ့လူတွေကိုဖျားနဲ့အဆက်ပြတ်သွားတဲ့လူကိုကေတင်ဖို့ကောင်းကင်မှာတားရောခမေးရောတန့်ရှင်းသောဝိညာဉ်တော်ကစီဝေးပြီးသူတို့ဆွေးနွေးကြတယ်။ဘာဆွေးနွေးလဲဆိုရင်ကဲဖယားရဲ့စကားကိုအာဒမ်နဲ့အေဝါနားမထောင်တော့ကြောင့်ဖယားနဲ့အဆက်ပြတ်ပြီးဖြစ်တယ်။အဲ့တော့ကဲအပြစ်သေးကြာရောက်တဲ့လူသားတွေကိုဘယ်သူကတည်မလဲဆိုပြီးတော့ဆွေးနွေးကြတယ်။အဲ့တော့သူတို့ဆွေးနွေးတဲ့အခါမှာတားရောကိုကဲတားရောအပြစ်သားတွေအတွက်လောကကိုစင်းပြီးတော့ကတည်မလို့ဆုံးဖြတ်ချက်ချတဲ့အခါမှာတားရောကโอเคဆိုပြီးအဲ့ဒီဆုံးဖြတ်ချက်ကိုသူနာခံပြီးတော့လောကကိုစင်ကြွလာတာဖြစ်တယ်။အဲ့တော့ကျမတို့ဒီဒါတော့ဆုံးဖြတ်အဲ့ဒီဆုံးဖြတ်ချက်နဲ့သူရောလောကကိုကြွလာတဲ့အခါမှာကျမတို့အပြစ်သားတွေအလုံးသူရဲ့မှန်ကန်သောဆုံးဖြတ်ချက်ကြောင့်အပြစ်သားတွေအပြစ်ထဲမှာကြာရောက်တဲ့လူသားတွေအလုံးကယ်တင်ခြင်းကိုယေရှုခရစ်ကလောက်ဆောင်နိုင်တာဖြစ်တယ်။အဲ့တော့အဲ့ဒီတာမဆုံးဖြတ်ပဲနဲ့အာတခေတန်းဆိုရင်ကျမတို့ပြောလို့တာလွယ်တာလေလို့ဘုံမိဇောတချင်းမှဆိုရင်ဒီယေရှုခရစ်တော်ဖျားလောကကိုစင်းကြွလာတော့မယ်ဆိုတဲ့အချိန်မှာကောင်းကင်တမန်ဒီအာလုံကငူပြီးတော့လိုက်ပို့ကြတယ်လို့ပြောတယ်အဲ့တော့ဘုံစီစိန်လောကကောင်းကင်ကတခေကိုဘုံနဲ့စီစိန်နဲ့ပြည့်ဝတဲ့ကောင်းကင်ဖြစ်တယ်တခေကိုပြောစရာကောင်းပြီးသားရောခမီးရောတန့်ရှင်သောဝိညာဉ်တော်ကိုကောင်းကင်တမန်များကတန့်ရှင်တန့်ရှင်တန့်ရှင်လို့အမြဲတမ်းချီးမွမ်းတဲ့နေရာဖြစ်တယ်။အဲ့ဒီနေရာကနေဘာမှဟုတ်တဲ့ဒီလောကကိုစင်ကြွလာဖို့ဆုံးဖြတ်ချက်ကလွေရဲဆုံးဖြတ်ချက်တော့မဟုတ်ဘူး။ကျမတို့ကဆရာကြီးကဒီမှာအလွေနဲ့ပြောတဲ့အခါမှာအလွေနဲ့နားထောင်ပြီးတော့ကျမတို့ကအရလွေတယ်လို့ထင်တာ။ဒါမဲ့အဲ့ဒီဆုံးဖြတ်ချက်ကလွေလွေနဲ့ချမှာမဟုတ်ဘူးနော်။အယားခက်ခဲတဲ့တကယ်ဘယင်းရဲ့သားရောဖယားရဲ့သားရောတကယ်ပြီးပြည့်စုံတဲ့ကောင်းကင်ကနေဒီလောကကိုစင်ကြွဖို့ဆိုတာတကယ်ကိုမလွယ်ပါဘူးဒါမဲ့ယေရှုခရစ်တော်ဖယားကကျမတို့ကအယားချစ်တော်ကြောင့်အပြစ်သေးမှပဲတထဝရငရေသွားရမယ်အရေးကိုသူကြွလာပြီးတော့ကျမတို့အတွက်ဆုံးဖြတ်ချက်ချပြီးခက်ခဲစွာဆုံးဖြတ်ချက်ချပြီးဒီလောကကိုစင်ကြွလာတဲ့အရာကကျမတို့ဒီနဲ့ယုံကြည်သူတွေဖယားကိုယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေအားလုံးအတွက်တခေတ်ကောင်းကြီးဖြစ်တာဖြစ်တယ်လို့ပေါ့နော်အဲ့တော့ကျမတို့ဖခင်ဒီလေဖခင်ဒီပဲမဟုတ်ပဲနဲ့ယုံကြည်သူအားလုံးကိုလည်းကျမအပါအဝင်ခွန်အားပေးချင်တာပါလေဆိုရင်ကျမတို့ကအဲ့ဒီယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူတိုင်းကအဲ့ဒီဖခင်ရဲ့သားဖြစ်ရတော့အခွင့်ကိုရတယ်။
အဲ့ဒီဖယားသားသမီးတွေကတန်ကန်စွာဆုံးဖြတ်ချက်ချဖို့ကျမတို့ကိုမိမောင်းထုတ်ပြတာကယေရှုခရစ်တော်ဖျားဖြစ်တယ်။ယေရှုခရစ်တော်ဖျားကရှေ့ကနေကျမတို့အတွက်သွားပြီးပြီဖြစ်တယ်။သူ့ရဲ့နောက်လိုက်တဲ့သူတွေကသူ့ရဲ့သားသမီးတွေကကျမတို့ကလည်းပန်ကန်စွာဆုံးဖြတ်ချက်ချတယ်ဆိုရင်ဘယ်တော့မှလမ်းမကူမရောက်ဘူး။အထူးသဖြင့်ဒီနေ့ဖခင်များနေ့ဖြစ်တဲ့အခါမှာအိမ်ထောင်မှာဖခင်တွေကအရန်အရေးကြီးတာအရေးကြီးတာဖြစ်တယ်။ဖခင်တွေကဆုံးဖြတ်ချက်ကောင်းမွန်စွာမချနိုင်ဘူးဆိုရင်ဘလူလောက်ပြီးအမျိုးသမီးကလိုက်မှာလဲတားသမီးတွေကဘလူလောက်ပြီးလိုက်မှာလဲအဲ့တော့အမျိုးသားများကျမခွန်အားပေးခြင်းနဲ့ဖခင်များခွန်အားပေးခြင်းနဲ့ပန်ကန်စွာဘယ်တော့မှအမျိုးသမီးတွေကိုဆုံးဖြတ်ချက်မချခိုင်းပါနဲ့ဖခင်သခင်ကဖခင်ရဲ့အလိုတော်မဟုတ်ပါဘူးကျမတို့ပန်ကန်စွာဆုံးဖြတ်ချက်ချမဲ့သူကဖခင်များပဲဖြစ်ပါတယ်ဖခင်များကဒါဆိုရင်မေအမျိုးသမီးတွေကလည်းလုံးဝလိုက်တာဖြစ်တယ်။သားသမီးတွေကလည်းဖခင်ကမှန်ကန်စွာဆုံးဖြတ်ချက်ချတတ်တဲ့သူဆိုရင်သားသမီးတွေကလည်းလိုက်ကိုလိုက်တယ်။အဲ့တော့အမျိုးသားများဒီမှာကျွန်မတို့ single mom လေးရှိတဲ့အခါမှာကိုကိုကိုအမျိုးသားဖြစ်တယ်လို့ခံယူပြီးနားထောင်ပေးကြပါ။မှန်ကန်စွာဆုံးဖြတ်ချက်ချနိုင်တော့သူတွေဖြစ်ဖို့ဖျားရှင်အရောက်စီတိုင်းကိုကောင်းချီးပေးပါစေ။ပြီးတော့ဒုတိယချက်ကကျမတို့ဗာလဲဆိုရင်ဖယားနဲ့အဆက်တွေအမြဲတမ်းရှိတဲ့သူဖယားနဲ့အမြဲတမ်းမိတ္တဟာယရှိတဲ့သူဒီခေတ်ရဲ့ဘက်ကလည်းစူတောင်းချင်းနဲ့ပတ်သက်ပြီးတော့ဆရာကအများကြီးပြောပြပြီးအဲ့တော့ကျမတို့စူတောင်းချင်းတို့လည်းပထမဆုံးကျမတို့ကိုပုံတက်တဲ့အနေနဲ့ပြသွားတဲ့သူကယေရှုခရစ်တော်ဖျားပဲဖြစ်တယ်ယေရှုခရစ်တော်ဖျားကအမြဲတမ်းဆူတောင်းနေဆိုတော့ကိုကျမတို့ကျမ်းစာမှာဖတ်ရတယ်ခုရှင်မတ်သေးအမျိုးသမီးတွေကရှင်မတ်သေးမာကုလုကာယောဟန်ဒီချန်ဒီကိုဖတ်တဲ့အခါမှာသခင်ယေရှုကတခါတလေညတကောင်လေးဆူတောင်းတာဖြစ်တယ်တခါတလေတော့မှသွားပြီးတော့ညလုံးပေါက်ဆူတောင်းတာဖြစ်တယ်ပြီးတော့သူကဗတ္တိဇံခံပြီးတော့သူ့ရဲ့သာသနာလုပ်ငန်းစတော့မယ်ဆိုတဲ့အချိန်မှာလည်းရက်လေးစေလုံးလုံးသူအစာရှောင်ရှောင်ပြီးတော့ဆူတောင်းခဲ့တာဖြစ်တယ်အဲ့တော့ကျမတို့ယုံကြည်သူတွေလည်းဒီခရစ်တော်ကိုခရစ်တော်ပြသခဲ့တဲ့အရာတွေကိုလိုက်ပြီးတော့ကျမတို့လိုက်လောက်မယ်ဆိုရင်ကျမတို့ဘဝမှာဘာမှအခက်ခဲမရှိဘဲနဲ့ခံနိုင်ရှိမယ်ဆိုတာကိုကျမအားပေးချင်တယ်။ဘာဖြစ်လို့လဲဆိုရင်ဒီမှာကျမတို့ယေရှုခရစ်တော်ဖခင်ကအမြဲတမ်းသူ့အဆုတောင်းတဲ့အခါမှာသူ့မှာအခက်ခဲပြဿနာမရှိဘူးလားဆိုရင်အများကြည့်ရှိတယ်သူကိုအမြဲတမ်းတိုက်ခတ်နေတဲ့ဖာရိရှဲတွေသူကိုအမြဲတမ်းအပြစ်ချနေတဲ့အကောင်းမမြင်တဲ့ဖာရိရှဲတွေသူကိုတိုက်ခတ်နေတဲ့သူတွေသူ့ဘေးမှာအမြဲတမ်းပတ်ပတ်လေရှိတယ်ဒါပေမဲ့သူကအမြဲတမ်းဖခင်နဲ့အဆက်တွေ့ရှိတဲ့အခါမှာဖခင်နဲ့အဆက်မပြတ်တဲ့အခါမှာဘယ်တော့မှသူကအဲ့ဒီဆုံဆန်းနောက်ဆက်ချင်းတွေသူကိုနောက်ဆက်တဲ့အရာကိုသူဘရောမကယုတ်မစိတ်ပဲနဲ့ဖယားဖယားစကားကိုပဲဖယားအလိုတော်ကိုပဲအမြဲတမ်းပထမထားတာဖြစ်တယ်လို့ကျမတို့အာကျမ်းစာမှာတွေ့ရတာဖြစ်တယ်။ဘာအာသခင်ယေရှုကျမဆူတောင်းတဲ့အချက်ဒီကဘာလဲဆိုရင်အာရှင်လုကာထဲမှာကျမတို့အများကြီးတွေ့ရတယ်။ရှင်လုကာ22:41-44မှာကျမဒီကျမ်းပိုက်လေးကအမြဲတမ်းခွန်အားယူတဲ့ကျမ်းပိုက်ဖြစ်တယ်ကျမရဲ့အသက်တာမှာလဲဒီကျမ်းပိုက်ဖတ်တိုင်းမှာကျမအမြဲတမ်းဖရာရဲ့မြတ်တာကိုပြန်ခံစားမိတဲ့ကျမ်းပိုက်ဖြစ်တယ်ဘာလဲဆိုရင်သူကနောက်ဆုံးဘာလဲအသေးခံရတော့မယ့်အချိန်မှာသူဆုတောင်းခဲ့တဲ့အရာကေတရှိမန်အိုးရီမှာသူဆုတောင်းခဲ့တဲ့အရာလေးကကျမအရန်ခွန်အားရတယ်ဘာဖြစ်လို့လဲဆိုရင်ဒီလောက်ခက်ခဲတဲ့အရာသူအဲ့ဒီချင်းချင်းအမင်္ဂလာဆိုတဲ့ခွက်ကြီးကိုသူကသူ့အပေါ်တင်ထားရတော့မယ့်အချိန်မှာသူတကယ်စိတ်နှလုံးချေကွဲပြီးတော့ဆုတောင်းတဲ့အခါမှာတကယ်တမ်းဆိုရင်ကျမတို့ပြောလို့တာလွယ်တာတကယ်ကိုယ်တိုင်ဖြစ်ကြည့်ကိုယ်တိုင်အာငါတာအဲ့လိုမျိုးဆိုရင်ဘယ်လိုခံနိုင်မလဲဆိုတာစဉ်းစားကြည့်တခါတလေကျမတို့ယုံကြည်သူတွေကမစဉ်းစားဘူးခရစ်တော်ကျမတို့
တွက်ခံရတဲ့ခံပေးတဲ့အရာတွေကိုလုံးဝလေးလေးနက်နက်တစ်ခါမှမစင်စားဖို့ဘူးနော်တချို့တွေလေအာခရစ်တော်ကလောကကိုစင်ကြွလာတယ်အသေးခံတယ်ငါတို့ကေတင်တယ်အဲ့ဒါနဲ့ပဲဖြီးသွားတယ်လေဘယ်လောက်ထိခက်ခဲလဲသူရဲ့ချွေးကဗာလေသွေးနဲ့ကြတာဖြစ်တယ်သွေးလိုစီချပြီးတော့တကယ်ကိုနှလုံးကြေကွေးပြီးတော့သုံးခါဆူတောင်းတာဖြစ်တယ်အဲ့မှာသူဟာနဲ့သူလုံးဝမတိုင်လို့လို့ကောင်းကင်တမန်ဒီကတောင်းလာပြီးစင်ပြီးတော့သူ့ကိုဗာလေပြုစုရတဲ့အထိသူကနှလုံးကြေကွေးတာဖြစ်တယ်လုံးဝအဲ့ဒီချိန်ချင်းအမင်္ဂလာဆိုတဲ့ခွက်ကြီးကိုသူမတောက်ချင်ဘူးဒါပေမဲ့နောက်ဆုံးဗာလေဆိုရင်ဖရားရဲ့အလိုတော်ဖရားရဲ့အလိုတော်ဖြစ်တယ်ဆိုရင်တောက်မယ်ဆိုပြီးတော့ကျမတို့အတွက်ဒီအပြစ်သားတွေဒီအာကျမတို့ကျွန်တော်တို့ကျမတို့ရဲ့အပြစ်သားတွေအာအပြစ်ဒီအာလုံးကိုသူ့အပေါ်မှာကြာပြီးတော့သူ့အပေါ်မှာတင်းပြီးတော့အဲ့ဒီအရာကိုသူကခံဖို့ဆုံးဖြတ်ချက်ချနိုင်တာဆုတောင်းခြင်းပဲဖြစ်တယ်။သူကဆုမတောင်းခဲ့ဘူးအစကတည်းကဆုမတောင်းခဲ့ဘူးဆိုရင်အဲ့ဒီပြဿနာတွေအခက်ခဲတွေအားလုံးဒီတိုင်းလေးနဲ့လွေလွေနဲ့ तू okay ဖရားရဲ့အလိုတော်တိုင်းပါလို့ तू ဝန်ခံနိုင်မှာမဟုတ်ဘူးအဲ့တော့ကျမတို့အာယုံကြည်သူတွေလည်းပဲဗာလေယောက်ျားတို့ဤဂုံတက်တီနဲ့ပြည့်စုံတဲ့ယုံကြည်သူမှန်ရင်ဖရားနဲ့အဆက်ရှိကိုရှိရမှာဖြစ်တယ်ဖရားနဲ့မိတ္တဟာယရှိကိုရှိရမှာဖြစ်တယ်ဖယားနဲ့မိတ္တဟာယမရှိတဲ့သူတွေကဆရာတယောက်ကပါပြောလဲဆိုရင်ဆုမတောင်းတဲ့ခရိယာနာတဲ့ခရိယာမဟုတ်ဘူးတဲ့ဆုမတောင်းတဲ့သူကခရိယာမဟုတ်ဘူးတဲ့ခရိယာမှန်ရင်ဆုတောင်းရမယ်ပြီးတော့ပြီးခဲ့တဲ့ဘက်ကဆရာကလည်းပြောတယ်ကျမတို့အာဝိညာဉ်အသက်ရှူဖို့ဝိညာဉ်အသက်ရှူဖို့ဆုတောင်းခြင်းဆူတောင်းချင်တာဝိငင်အသက်ရှူတာနဲ့တူတာဖြစ်တယ်။အဲ့တော့ယေရှုခရစ်တော်ဖခင်ကိုရိုင်းပင်လင်းဖခင်နဲ့အဆက်မပြတ်ပဲအမြဲတမ်းဆူတောင်းနေဆိုရင်ကျမတို့သူ့ရဲ့သားသမီးတွေယုံကြည်သူတွေကပူပြီးတော့ဆူတောင်းရမှာဖြစ်တယ်။သခင်ယေရှုကိုရိုင်းပုံသက်တွေပြတ်သွားတာဖြစ်တယ်။အဲ့တော့ကျမတို့ယုံကြည်သူအားလုံးလည်းပဲဖခင်နဲ့အဆက်ရှိတဲ့သူဖခင်နဲ့အမြဲတမ်းမိတ္တဟာယဖွဲ့တော်သူဖြစ်တယ်ဆိုရင်ကျမတို့ဘယ်တော့မှလမ်းမှမရောက်ဘဲနဲ့စုံစမ်းနှောက်ရခြင်းတွေအခက်အခဲပြဿနာတွေအားလုံးကိုလည်းအေးဆေးနဲ့ခံနိုင်ပြီးတော့ကြိုးထွားနိုင်မယ်ဆိုတာကျမခွန်အားပေးခြင်းပါလေပြီးတော့အာဖခင်များနဲ့ဖြစ်တဲ့အခါမှာအထူးသဖြင့်ဖခင်များကိုလည်းခွန်အားပေးခြင်းတာပါလေဆိုရင်အိမ်ထောင်မှာဖခင်တွေကအာဆူတောင်းမှုအရန်အရေးကြီးပါတယ်လို့ဖခင်ဆူတောင်းတဲ့ဖခင်ရှိတဲ့အရာကတကယ်ပဲကျမတို့အတွက်ဂုဏ်ယူဆရာဖြစ်တာဖြစ်တယ်ကျမခင်မွန်းတေဆွင်လဲမနေ့တိုင်းသူဆူတောင်းတာဖြစ်တယ်တခါတလေအိုးပြီးတော့ဆူတောင်းတယ်အိုးပြီးတော့ဆူတောင်းတယ်လဲနာမငီဘူးကျမဘူးလို့ဘူးအဲ့လို့တောင်းကောင်းတယ်ဗောနော်အဲ့တော့သူရဲ့ဆူတောင်းခြင်းအဖြစ်ကျမတို့မိသားစုမှာအများကြီးကောင်းချီးမင်္ဂလာခံရတာဖြစ်တယ်အဲ့တော့ကျမတို့ဒီ MCC မှာရှိတဲ့ဖခင်များအားလုံးကိုလေဆုတောင်းမှုယေရှုနာမအဖြစ်တိုက်တွန်းလိုပါတယ်လို့ဘာဖြစ်လို့လဲဆိုရင်ဆုမတောင်းဘဲနဲ့ဖခင်ရဲ့အတန်မကြားဘဲနဲ့အိမ်ထောင်ကိုဘယ်လိုဦးစီးမှလဲဘယ်လိုဦးဆောင်မှလဲဖခင်အတန်ကြားပြီးမှဖခင်သခင်ကကဲအမျိုးသမီးကိုဒီလိုလောက်ပါအာတားသမီးများကိုဒီလိုတွင်တင်ပါဆိုတဲ့အတိုင်းဖခင်ရဲ့အလိုတော်တိုင်းတွင်တင်တတ်ဖို့ဆိုတော့ကဖခင်နဲ့အဆက်ရှိမှပဲဖြစ်ပါလေလူအနေနဲ့တခါတလေပညာတက်တဲ့သူတွေပြီးတော့စာတက်တဲ့သူကသူတို့ကိုနီကိုဟာနဲ့တာသမီးတွေကိုပြုစုတာကောင်းပါတယ်အများကြီးကောင်းတယ်ကြီးလို့လဲထားတယ်ဒါပေမဲ့ဖခင်အလိုတော်တိုင်းဖခင်ရဲ့အတန်ကိုကြားပြီးတော့ဖခင်နဲ့အမြဲတမ်းအဆက်ရှိတဲ့ဖခင်တွေရဲ့လမ်းကြုံချက်ကဘရောမှတာသမီးတွေလည်းလမ်းမမှားဘူးနော်တကယ်ပညာတက်တဲ့ဖခင်တွေထက်ဖယားကိုကိုးစားတဲ့ဖခင်တွေကပို့ပြီးတော့ချစ်စရာကောင်းတာဖြစ်တယ်အားကိုးစရာကောင်းတာဖြစ်တယ်သူတို့ရဲ့နီလာနာပို့ပြီးအမြဲတမ်းမှန်ကန်တဲ့နီလာနိုကျမတို့မိသားစုကိုခေါ်ဆောင်နိုင်တယ်ဆိုတာကျမအရင်ငယ်အဲဒီစုတောင်းချင်တဲ့ခ
คุณอาเปชิมาเรปิโรตาเตียเชตตาเตียเชตการอတာဝင်တာဝင်ယူပြီးနားလေပေးတော့သူဖယားသခင်ကကျမတို့ကိုတာဝင်ယူထားတာဖြစ်တယ်ဖယားကကျမတို့တာဝင်ယူထားတာဖြစ်တယ်ပြီးတော့နားလေပေးတဲ့ဖယားဖြစ်တယ်လူတိုင်းရဲ့ခံစားချက်ကိုနားလေပေးတဲ့လူတဆုံတယောက်မှမရှိပါဘူးဖယားကလွဲလို့ခရစ်တော်ကလွဲလို့ဘာဖြစ်လို့လဲဆိုခုဓမ္မတိကျမ်းကိုကျမတို့အစကနေပြန်ဖတ်တဲ့အခါမှာယေရှုခရစ်တော်ဖခင်ရဲ့တာတနာလောက်ငန်းသူလောက်ခဲ့တဲ့အရာတွေကိုပြန်ဆင်ခြင်းတဲ့အခါမှာအယံကျွန်မခွန်အားရတာပါလေဆိုလူတိုင်းကိုသူနားလေတယ်မုတ်ဆူမတွေကိုသူနားလေတယ်ပြည်တစားတွေကိုသူနားလေတယ်ယုံကြည်ခြင်းအားနေတဲ့သူလေသူနားလေတယ်မကြမ်းမာတဲ့သူလေသူနားလေတယ်ယုံကြည်ခြင်းလူတွေတူလေယုံကြည်ခြင်းပေးတယ်ပြီးတော့မျက်စိကနဲ့တူနားမကြားတဲ့တူနူနာဆွေးတဲ့တူအားလုံးကိုဖခင်တခင်သာယေရှုခရစ်တော်ဖခင်နားလေပေးတယ်နော်တချို့လူတွေကနားမလဲဘူးပြည့်တစားဆိုရင်သူရှိမှခေါ်လာပြီးတော့ခင်းနေပေါက်ဖို့အပြစ်လောက်နေတဲ့ပြည့်တစားကိုခေါ်ပြီးတော့ပြန်ပါနေတဲ့သူခေါ်လာပြီးတော့လူတွေကခင်းနေပေါက်တက်ဖို့ယေရှုခရစ်တော်ဖခင်ရှိမှသူတို့ခေါ်လာတဲ့အခါမှာယေရှုခရစ်တော်ဖခင်ကကဲအပြစ်ရှိတဲ့သူကပေါက်ပါလို့ပြောတဲ့အခါမှာဘသူမှမပေါက်ပဲနဲ့သူကလည်းတရားမစီရင်ဘူးဆိုပြီးတော့လွတ်လိုက်တာဖြစ်တယ်လူတိုင်းကိုနားလေပေးတဲ့ဖခင်အပြစ်လွတ်ခြင်းလူအပ်တဲ့သူတွေကိုအပြစ်လွတ်ပေးတဲ့ဖခင်ဖြစ်တယ်လူတိုင်းရဲ့ခံစားချက်ကိုနားလေပေးတဲ့ဖခင်ဖြစ်တယ်။အဲ့ဒီအရာနဲ့ပတ်သက်ပြီးကျမဒီတပတ်ထဲမှာတည်တည်ခံချင်တာပါလေဆိုရင်ကျမခုတလို့နေမကောင်းတော့တငယ်တော့အားငယ်ပြီးတော့ကျမဒီလိုအာကျန်းစာကိုရှိမှထားပြီးတော့လေကျန်းစာလည်းအာယုံမပြုတ်နိုင်ပဲနဲ့ကျမအဲဖုန်းကိုတစ်ချက်ပြန်ပို့ပြီးတော့ကြည့်တဲ့အခါမှာ Joel Austin ရဲ့တရားဟောချက်ပေါ်လာတယ်။အဲ့ဒါ Joel Austin ရဲ့တရားဟောချက်ပေါ်လာတဲ့အခါမှာ Joel Austin ဟောတယ်လို့မမြင်ဘဲနဲ့လေ။ယေရှုခရစ်တော်ဖခင်ကကျမကိုပြောတယ်လို့အာပြောတယ်လို့ခံစားရတယ်။အဲ့ဒါပါလေဆိုရင်ကျမဖျားပြီးတော့ပြီးခဲ့တဲ့သုံးပတ်လောက်ကဖျားပြီးတော့အားငယ်ပြီးတော့ကိုဟာနဲ့ကိုပေါ့နော်။အေးအလောက်ရင်လဲတိတ်အားမရှိတော့ဘူးအသက်ကလည်းဒီလိုဖြစ်လာပြီးအရွယ်ကလည်းအဲ့လိုဖြစ်လာပြီးဆိုကိုဟာနဲ့ကိုစဉ်းစားပြီးအားငယ်တာအဲ့နဲ့အဲ့ဒီတရားဟောချက်ကပါလဲဆိုရင်ယေရှုခရစ်တော်ဖခင်ကျွန်မကိုဘာပြောသလိုခံစားလဲဆိုရင်တမီးနင်းသားငါရှိမှအသက်မကြီးသေးဘူးအားလည်းမလျော့သေးဘူးတမီးကငါအတွက်အရာကိုချော်မောထားတဲ့အရွယ်ကောင်းတဲ့သူဖြစ်တယ်လူပြောတယ်လို့ခံစားရတယ်အဲ့တော့ကျမကအဲ့ဒီတရားဟောချက်တို့လဲနားထောင်ရင်းနဲ့မျက်ရည်ပေါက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 ်ကြပြီးတော့လေအယံဝန်တာလို့ဖယားသခင်ကကျမကိုဖဲပြီးတော့ဒီလိုတမီးကဘယ်တော့မှအာမငယ်နဲ့ငါရှိမှနေတာအချောဆုံးဖြစ်တယ်အလှဆုံးဖြစ်တယ်ဘယ်တော့မှခွန်အားလေမနေဘူးဘယ်တော့မှအားလေမရော့မဲ့သူဖြစ်တယ်ဆိုပြီးတော့ဒီလိုဖက်ပြီးကျမကိုဖက်ထားတယ်လို့ခံစားပြီးတော့closet ထဲမှာကျမအစုတောင်းရင် closet ထဲမှာတောင်းလက်ရှိတယ် closet ထဲမှာပြီးပြီးတော့ကျမစုတောင်းပြီးတော့ဖယောင်းပြန်ဂျေဇုတင်တယ်ဖယားဂျေဇုတင်တယ်ဖယားရဲ့ရှိမှာတမီးကဖပနေတဲ့သူဖြစ်တယ်ကျမ်းမာတဲ့သူဖြစ်တယ်အားပြည့်တဲ့သူဖြစ်တယ်ဆိုပြီးတော့အာဂျေဇုရောချီးမွမ်းပြီးတော့ကျမပြန်လေးပြီးတော့ဖယားကိုကျမဂျေဇုရောချီးမွမ်းတဲ့အခါမှာအဲ့ဒီမှာဗာခံစားလေးဆိုယေရှုခရစ်တော်ဖယားကလူတိုင်းကိုနားလေပေးတဲ့သူဆိုတာကျမခံစားရတာဖြစ်တယ်။အဲ့တော့ပြီးတော့ဗာလေးဆိုရင်အဲ့ဒီဖျားတော့အဲ့ဒီဖျားတဲ့အချိန်မှာပဲကျမအသားတွေအယားနာတယ်။အဲ့လောက်အသားနာတဲ့ဟာကိုကျမမခံစားဖို့ဘူးတက်တက်မှာပေါ့နော်။အယားနာတယ်အမှဆရာအောင်မိုင်းနဲ့ဆရာကားဝယ်တဲ့နေ့ဖြစ်တယ်။အ
အဲ့ဒီနေ့ကကျမအိမ်အဲ့လောက်ထဲကနေဆောဆောပြန်လာပြီးတော့အဲ့ရထဲမှာလေးပြီးတော့ကျမဟိုဘက်လဲမလှေနိုင်ဒီဘက်လဲမလှေနိုင်အဲ့လိုနဲ့အေးပြီးတော့အယားနာလို့အယားအယားဆိုပြီးတော့မျက်ရည်ပေါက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 ်ကြတယ်အဲ့နဲ့ဖယားဆိုပြီးတော့ပဲကျမဖယားကိုတာလို့ရတယ်ပေါ့နော်ဆုလည်းမတောင်းနိုင်ဘူးဖယားအယားနာတယ်ဆိုပြီးတော့ဖယားတမီးကိုကျမချင်းပေးပါဆိုပြီးတော့ဆုတောင်းတယ်အဲ့ဒီမှာတန်ရှင်းသောဝိညာဉ်တော်ကကျမနှလုံးသားထဲမှာပါပြောလာလေဆိုဒီအတွက်ခံစားရတဲ့သူ့ရဲ့ဒဏ်ချက်တော်ဒီငါခံရတဲ့ငါအဲ့ဒီယောမစစ်သားတွေကရိတ်နှက်တုန်းကငါအသားတွေဘလောက်တာလေဆိုတာတိသလားဆိုပြီးတော့မိခွန်းလာသူတို့ခံစားရတယ်အယားနာပေမဲ့တချက်ကလေးတောင်မှနင်တို့ရဲ့အနာယောဂါငင်းဖို့တချက်ကလေးတောင်မှမငီးခဲ့ဘူးနင်နာခုငီးတယ်ပေါ့နော်ငီးတယ်ငါလုံးဝမငီးခဲ့ဘူးနော်အဲ့ဒါဒီအားလုံးကနင်တို့ရဲ့အနာယောဂါတွေအားလုံးကျန်းမာဖို့ဖြစ်တယ်ဆိုပြီးဖခင်ကစကားပြောတယ်လို့ခံစားရတယ်တခါတလေကိုရဲ့အာဖခင်ကနားမလည်ဘူးလားလို့ကိုရဲ့ပြဿနာအခက်ခဲတွေကိုကျမတို့စဉ်းစားတတ်ကြတယ်ဖခင်ကခံရတဲ့ဖခင်ခံရတဲ့ကျမတို့အတွက်သားသမီးတွေအတွက်ခံရတဲ့အရာကိုတစ်ချက်ကလေးတောင်ယေရှုခရစ်တော်ဖခင်ကိုကိုချင်းမစားတဲ့အရာတွေလေကျွန်မပြန်ခံစားရတယ်။ဘာဖြစ်လို့လဲဆိုရင်ယေရှုခရစ်တော်ဖခင်ကဖခင်ရဲ့သားတော်ဘုရင်ရဲ့သားတော်ကဒီလောကကိုဆင်းချလာပြီးဟိုးနွားစကွက်ထဲမှာအနိုင်ဆုံးသောအရာကိုရွေးချယ်တယ်။အခက်ခဲအမျိုးမျိုးဆင်းရဲစွာနဲ့သူရဲ့ဘဝတစ်လျှောက်လုံးဖျက်တမ်းခဲ့ရတယ်နော်။ပြီးတော့နောက်ဆုံးကျမတို့အပြစ်သားတွေအတွက်အသေးခံမဲ့အရာကိုလေလွေလွေနဲ့အသေးခံတာမဟုတ်ဘူးဖယားတဖယားမှန်ပေမဲ့လူဇာတိကိုလေတရားတရားခံတာဖြစ်တယ်အသားရီနာရာနာရာသူခံစားရတယ်အရှက်လေးသူရှိတာဖြစ်တယ်ခံစားတဲ့လူဒီခံစားတဲ့အရာတိုင်းကိုသူလည်းခံစားတာဖြစ်တယ်အဲ့ဒီအရာကိုတိတိကျိနဲ့ကျမတို့ကိုအားလုံးလူသားတွေအားလုံးကိုနားလေဖို့ဒီအရာအခက်ခဲတွေအားလုံးကိုသူခံရတာဖြစ်တယ်ပြီးတော့ကျမတို့ကိုတာဝန်ယူတဲ့ဖခင်ဖြစ်တယ်ဘယ်လိုတာဝန်ယူလဲဆိုရင်ကျမတို့ ADO ရေမှာကဘာဦးအစမှာဗာလဲဆိုရင်လူကိုမဖန်ဆင်းခင်မှာလူအတွက်လူအပ်တဲ့အရာဒီအားလုံးကိုသူအရင်ဖန်ဆင်းတာဖြစ်တယ်အလင်းလူမဲအမောင်လူမဲရေလူမဲစားစရာလူမဲအကုန်လုံးသူဖန်ဆင်းထားပြီးသားအဲ့ဒီအရာကိုကျမအာစင်ချင်တဲ့အခါမှာအရန်ခွန်အားရတယ်ဘာဖြစ်လို့လဲဆိုရင်ကျမတို့ကဖယားရဲ့မြေတားကိုကျမတို့လေးလေးနက်နက်မစင်ဆိုင်တယ်ဒီတိုင်းပဲပုံမှန်ဘယ်သွားလာရဲလို့ကိုကိုကိုထင်တယ်။အော်ဒီအရာကဖြစ်မှာပဲ။ဒီနေ့လေးဒီလိုဖြစ်တယ်။မနေ့ဖြန်လေးဒီလိုဖြစ်မှာပဲလို့ကျမတို့တခါတလေစဉ်းစားတယ်။အဲ့လိုမဟုတ်ဘူးနော်။ကျမတို့လူအမေရာရီအာလုံးကိုဖျက်သခင်တာ။တိပြီးတော့အရင်သူအမြဲတမ်းလုပ်တယ်ကျမတို့ဒီနေ့အတွက်လိုအပ်တဲ့အရာကိုဘုရားသခင်ကမနေ့ကတည်းကသူအကုန်လုံးပြင်ဆင်ထားပြီတာမနေ့ဖြန်အတွက်လိုအပ်မယ့်အရာကိုလည်းသူအကုန်လုံးစီစဉ်ထားပြီတာအဲ့ဒါကိုတခါတလေကျမတို့ဝါကြွားပြီးတော့ကိုအရန်လောက်နိုင်တယ်လို့ထင်တတ်ကြတယ်လူတွေကအဲ့လိုမဟုတ်ဘူးဘုရားသခင်ကအေဒင်အိုးရင်မာလူကိုမဖန်ဆင်းခင်မှာသူလိုအပ်တဲ့အရာတွေအားလုံးရေတတဝါကုန်းတတဝါအောက်ဆီဂျင်အကုန်လုံးဖန်ဆင်းပြီးမှပဲလူကိုဖန်ဆင်းတာဖြစ်တယ်ပြီးတော့ကျမတို့ဒီဆာလံ139ကကျမအရာခွန်အာယူတဲ့ဂျမ်ပိတ်ဖြစ်တယ်ကျမတို့အမိ1ထဲမှာပြိတ္တိဆွေးနေတဲ့အချိန်မှာပြင်းနေဖခင်ကကျမတို့ကိုတိတာဖြစ်တယ်ကိုယ်ကာလို့ဒီနေ့ဒီနေရာမှာထိုင်နိုင်တာဖြစ်တယ်ကိုယ်ကာလို့အမိ1ထဲမှာဖခင်တခင်ကကိုယ်ကာလို့တာဒီနေရာမှာဖခင်တခင်ကိုချီးမွမ်းလို့ရတာဖြစ်တယ်။
ယောဟန်15ထဲမှာဆိုရင်ကျမတို့မသိခင်ကလေးကသူကရွေးချယ်ထားတာကျမတို့ဖခင်ကိုယုံကြည်မှုတည်မှုမစင်စားတဲ့အချိန်ကလေးကနေဖခင်ကကျမတို့ကိုရွေးချယ်ထားတာဖြစ်တယ်အဲ့တော့တခါတရံကျမတို့ဖခင်ရဲ့မြတ်တာကိုလေးလေးနက်နက်မစင်စားတဲ့အခါမှာကျမတို့ကအာဒီနေ့လေဒီလိုဖြစ်တာပဲနောက်နေ့လေအဲ့လိုဖြစ်မှာပဲလို့ကျမတို့ခံစားတတ်ကြတယ်အဲ့လိုမဟုတ်ဘူးခုကျမတို့မနေ့ပြန်တွေ့တယ်ဖခင်ကစီစဉ်ပေးတယ်နောက်လအတွက်လည်းဖခင်စီပြင်ဆင်ပေးထားတယ်နောက်နှစ်အတွက်လည်းဖခင်ကပြင်ဆင်ပေးထားတာဖြစ်တယ်ဒီ USA ကိုရောက်ဖို့ဘတူကစိတ်ကိုအိမ်မဲမဲပြီးတော့အယံတို့လို့တက်လို့ရောက်လာတဲ့သူတယောက်မှမရှိဘူးလို့ကျမယုံကြည်တယ်ဖခင်ကကြံစီလို့တာဖခင်ကပို့ဆောင်လို့တာကျမတို့ဒီကိုရောက်လာနိုင်တာဖြစ်တယ်ကျမတို့ခုအချိန်မြန်မာပြည်မှာရှိတယ်ဆိုရင်ဘလောက်အများခက်ခဲမလဲစဉ်းစားကြည့်ခုမြန်မာပြည်သားတွေဘလောက်ခက်ခဲကြလဲအနေအထိုင်ဆင်းရဲလိုက်ကြတာတချို့တွေဆိုကိုအိမ်ကိုရမှာလည်းမနေရထွက်ပြေးကြတာဒီဆောက်လေးမှာသူများရွာမှာသူများမြို့မှာတွားပြီးခိုလုံကြတာဂျေဇူရောကြောင့်ဖခင်တခင်ပြင်ဆင်ပေးမှုကြောင့်ကျမတို့ဒီနေရာမှာကောင်းမွန်စွာနဲ့နေထိုင်ရတာလေဖခင်ရဲ့ဂျေဇူရောဖြစ်တယ်အဲ့လိုတာဝန်ယူပေးတဲ့ဖခင်ကကျမတို့ဒီလောကမှာအသက်ရှင်နေတဲ့ကာလမှာပဲသူကတာဝန်ယူတာမဟုတ်ဘဲနဲ့ထာဝရတာဝန်ယူတာဖြစ်တယ်ကျမတို့တည်ပြီးရင်လေထာဝရကျမတို့ကိုတာဝန်ယူပေးတဲ့ဖခင်ဖြစ်တယ်အဲ့တော့ကျမတို့အာဖခင်ခုကျမပြောနေတဲ့ယောက်ျားတို့ရဲ့ဂုံတတိဆိုတဲ့အရာကအဲ့ဒီ character တွေနဲ့ပြည့်စုံတဲ့ဒီကျမတို့အရာ favorite ဖြစ်တဲ့ယေရှုခရစ်တော်ဖခင်နဲ့ဒါဝိဒ်မြင့်ကြီးရဲ့အာသူတို့ကြွေးကြော်တဲ့အရာကိုကျမနောက်ဆုံးပြောချင်ပါတယ်ဘာလဲဆိုရင်အဲ့ဒီယောက်ျားတို့ရဲ့ဂုံတတိနဲ့ပြည့်စုံတဲ့သူတွေကဘလူကျွေးကြော်လဲဆိုရင်လျှောက်ပြီးတော့အာဗာလဲဝါကြွားတာမဟုတ်ဘဲနဲ့ဗာလဲယေရှုခရစ်တော်ဖခင်ကကျမတို့ဖိလိပ္ပိနှစ်ကိုကျမဖတ်ချင်ပါလေယေရှုခရစ်တော်ဖခင်ကဘလူကျမတို့ကိုအာပုံသက်တေပြတ်သွားလဲဆိုတာဖိလိပ္ပိနှစ်6သူတခင်သည်ဖျားသခင်၏တဏ္ဍောနှင့်ပြည့်စုံတော်မူသည်ဖြစ်၍ဖျားသခင်နှင့်ပြိုင်သောအမှုကိုလူယူခြင်းအမှုဟု၍မထင်မမှတ်လျက်ပြီးမိမိအတရေကိုဆွင့်၍အစေခံကျွန်၏တဏ္ဍကိုယူဆောင်လျက်လူကိတုသောအဖြစ်၌ဖွားမြင်ခြင်းကိုခံတော်မူ၏ထို့သောလူ၏ကုံအင်္ဂါလက္ခဏာနှင့်ပြည့်စုံလျက်အတေခံခြင်းတာမဟုတ်လက်ဝါးကားတိုင်းမှအတေခံခြင်းတိုင်အောင်အစေကျွန်ခံ၍ကိုကိုကိုနှိတ်ချတော်မူ၏တဲ့အဲ့လိုသူကိုယ်တိုင်နှိတ်ချပြီးမှဖရာသခင်ကသူ့ကိုပါလောက်လဲဆိုထို့ကြောင့်ဖရာသခင်သည်ကိုရောကိုအလွန်ချီးမြှောက်၍ဘွေနာမတကာတို့ထက်ကြီးမြတ်သောဘွေနာမကိုပေးတော်မူ၏အဲ့ဒီဘွေနာမကပါလဲဆိုအကြောင်းမူကားကောင်းကင်တတဝါမြေကြီးတတဝါမြေကြီးအောက်၌ရှိသောတတဝါတည်းဟုသောခတ်သိမ်းသောတတဝါတို့သည်ယေရှု၏ဘွေနာမကိုတို့ထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူသည်ဟုနှောက်နှင့်ဝန်ခံသဖြင့်ခမည်းတော်ဖခင်၏ဘုန်းအတရေကိုထင်ရှားစေမိအကြောင်းတည်းကျမတို့ယေရှုခရစ်တော်ကတကယ်ကိုသူယောက်ျားကောင်းတုတ်တဲ့ဂုံတတိနဲ့ပြည့်စုံတဲ့ခရစ်တော်ကသူလောက်ပြသွားရပါလေဆိုရင်ဖခင်ရဲ့ဘုန်းထင်ရှားဖို့ပဲဖြစ်တယ်။နောက်ဆုံးသူလောက်ဆောင်တဲ့အတ္တိကသူလောက်ဆောင်ခဲ့တဲ့အရာကဖခင်ဘုန်းထင်ရှားဖို့ပဲဖြစ်တယ်။ပြတော့ကျမဒါဝိမြင့်ကြီးကိုအမြဲတမ်းခွန်အားယူရာဖြစ်တယ်ဒါဝိမြင့်ကြီးကသူကအမြဲတမ်းဖခင်ဆုံးဖြတ်ချက်မှန်ကန်စွာချတဲ့သူဖြစ်တယ်ဖခင်နဲ့အမြဲတမ်းအဆက်ရှိသောသူဖြစ်တယ်သူရဲ့သူကဘယင်မင်းမြုံမြင့်တွေကနေစဉ်သက်လာတာမဟုတ်ပေမဲ့ဘယင်ဖြစ်တဲ့အခါမှာသူရဲ့အာဖခင်နဲ့သွားလာတဲ့အရာဖခင်အလိုတော်ကိုလိုက်လျှောက်တဲ့အရာတွေကတကယ်ကိုခွန်အားယူဆရာဖြစ်တယ်နောက်ဆုံးသူကဘာပြောလဲဆိုရင်ဆာလံ18ထဲမှာဘာပြောလဲဆိုရင်သူကအများကြီးလောက်ခဲ့တာเนาะချန်သိပ်လူအာချန်သိပ်လေတတ်ခဲ့တယ်ဝဝနီကိုလည်းတတ်ခဲ့တယ်ဂိုလျက်ကြီးကိုလည်းတူနိုင်တယ်အများကြီးစစ်တဲ့ရင်လေဒါဝိလက်ထက်မှာစစ်ရှုံးနေဆိုတာတခါမှမရှိဘူးလို့ပြောတယ်အဲ့တော့ဘယ်တော့မှမရှုံးဘူးငွေရေးကြီးအားဖြစ်လဲအမျာ
ကြည့်ရှိတယ်။သူကအညကြည့်လောက်ဆောင်နိုင်တဲ့ပုံကူဖြစ်တယ်။မြင့်ကြီးဖြစ်တယ်။ဘယင်ကြီးဖြစ်တယ်။ဒါပေမဲ့သူကဘာပြောလဲဆိုစာလံ78ထဲမှာထာဝရဘုရားကြီးငါဤခွန်အားဗလာငါကဒါရီလောက်နိုင်တယ်တချို့တယောက်ယောက်ျားတွေကနော်အာပြောတချို့တွေကဟိုးဘူဘွားခက်တွေကယောက်ျားတွေကပြောတာပါလေကုံယူတာပါငါယောက်ျားကွာဆိုယောက်ျားကွာဆိုပြီးအရက်ဘေးမူးနေတဲ့ယောက်ျားတွေလည်းရှိတယ်ငါယောက်ျားကွာဆိုပြီးတော့သူများတွေနဲ့ရန်ဖြစ်ဖို့သူတို့ယောက်ျားဖြစ်ခြင်းကိုလောက်တဲ့သူတွေလည်းရှိတယ်ပြီးတော့ငါယောက်ျားကွာဆိုပြီးတော့မိန်းမတွေကိုပဲနိုင်စားတဲ့ယောက်ျားတွေလည်းရှိတယ်ငါယောက်ျားကွာဆိုပြီးတော့မာနကြီးပြီးတော့ဝါကျွားနေတဲ့ယောက်ျားတွေလည်းတပုံကြီးရှိတယ်ဒါပေမဲ့ကျန်းစာမှာကျမတို့ယုံကြည်ခြင်းဖတ်ခင်တွေကငါယောက်ျားကွာလို့မအော်ဘူးနော်ထရပ်ရှားဒီငါဤခွန်အားဗလားနော်သူရဲ့ခွန်အားဗလာကိုမဝါကြွားဘူးသူလောက်နိုင်ခြင်းတော့မဝါကြွားဘူးထာဝရဘုရားကိုပဲသူကဘုံပေးတာဖြစ်တယ်ပြီးတော့ဘာပြောသေးလဲထာဝရဘုရားဒီငါဤကြောက်ငါဤမြို့ယူသူရဲ့ဘယင်တွေကမြို့ယူတွေရှိမှာဗောနော်အဲ့ဒီမြို့ယူတွေကသူတို့ကယန်သူမလာအောင်ကာစီထားတဲ့မြို့ယူတွေဖြစ်မှာဗောအယံခိုင်ခန့်တဲ့မြို့ယူတွေဒါပေမဲ့အဲ့ဒီမြို့ယူကိုသူအာမကူဘူးထာဝရဘုရားဒီငါအိမ်မြို့ယူငါအိရေတိုက်ငါခိုးလုံးယာငါအိအစွမ်းတတိငါကိုးစားယာငါအိဖျားလို့ပြောတာဖြစ်တယ်အဲ့တော့ငါကယောက်ျားကွာဆိုပြီးအော်တဲ့သူတွေဖျားနာမအဖြစ်ကျမခွန်အားပေးချင်တယ်ဖျားကိုပဲကျမတို့ဘုံပေးရအောင်ကျမတို့ဖျားအားဖြစ်မယ်ယက်တီနိုင်တာဖြစ်တယ်ဖျားအားဖြစ်မယ်အရာခတ်သိန်းကိုကျမတို့အောင်မြင်နိုင်တာဖြစ်တယ်ဖရာအဖြစ်တွေဒီနေ့ဒီချိန်မှာဖရာကိုချီးမွမ်းခွင့်ကူးကွယ်ခွင့်ရတာဖြစ်တယ်ဖရာအဖြစ်တွေဖြစ်တဲ့အတွက်ကြောင့်ငါယောက်ျားကွာငါမိန်းမကွာဆိုတဲ့သူတွေဒီနေ့ကစပြီးဖရာရဲ့ဘုန်းထင်ရှားမှုအတွက်လောက်ဆောင်တော်သူဖြစ်ဖို့ဖရာသခင်အရောက်စီတိုင်းကိုကောင်းချီးပေးပါစေလို့ကျမရဲ့မပြောတတ်တာရှိရင်လဲဆရာအနာလုံးပေးမယ်ပေါ့နော်အနာလုံးဖို့သူပြောထားပြီဖြစ်တယ်ကျမဒီမှာမဟုတ်ခင်မှာအနာလုံးပေးဖို့အနာလုံးနေဆိုတာကမှကျင်ွေကကောင်းကောင်းသဘောပေါက်မယ်အဲ့တော့အားလုံးဖြားရှင်ကောင်းကြည့်ပေးပါစေနောက်ဆုံးချင်းအတွက်ပြင်ဆင်ထားပေးပါဦးဖြားမယ်နော်ဟာဒီမဲ့လို့တယ်ဆိုခွန်အားရကြလားကျွန်တော်လည်းခွန်အားရတယ်နော်ကျွန်တော်တို့ဒါကျွန်တော်တို့ပါစတာတက်တမ်းမှာဒါပထမဆုံးကြောက်မြို့သမီးတရားဟောတာဖြစ်တယ်ခွန်အားရတယ်ဒါပေမဲ့နောက်ထပ်ဟောခိုင်းတော့တကြဟိုဟိုနေရခေါ်ဒီနေရခေါ်ဖြစ်မှာဆိုလို့နော်တခြားတင်တော်တွေကခေါ်တယ်ဆိုရင်ကျွန်တော် breakfast လည်းမစားရညနေစာလည်းမစားရဖြစ်မှာအဲတကယ်နော်ဂျေဇုတင်တယ်နော်ကျွန်တော်မြို့သမီးအာတကယ်ဂုဏ်ယူပါတယ်နော်ဖះရှိမှာပဲအလှဆုံးအချောဆုံးမဟုတ်ပါဘူးနော်ကျွန်တော်ရှိမှာလည်းအလှဆုံးမှာပဲနော်ဒီမှာနောက်မှာဟို screen နဲ့အကြီးကြီးနဲ့ထိုးလိုက်တော့ကျွန်တော်ကြည့်တော့ဟာအဲ့ဒါငါမျိုးသမီးပါလားပေါ့နော်ဆိုတော့ again နော်ပြင်ဆင်ထားတယ်သူ suit down နေနော်တကယ်တော့ကျွန်တော်တို့ခင်မုန်းတယ်နော်ကျွန်တော်ရှိမှာကျွန်တော်ဆိုလို့ရှိရင်ဘာမှပြည့်စုံပါဘူးအများကြီးအားနည်းချက်တွေအများကြီးရှိပါတယ်အဲ့မဲ့ကျွန်တော်မျိုးဒီမှာဘယ်တော့မှကျွန်တော်အားနဲ့ချက်မပြောပါဘူးကျွန်တော်အမြဲတမ်းအာသာချက်ရှိတဲ့ဟာလေးကိုပဲเนาะပို့ပြီးတော့ဖွဲ့ပြီးတော့ပြောတာဖြစ်တယ်ဆိုတော့ဒီနေ့သူပြောခဲ့တဲ့အရာเนาะအနာလုံးဖို့အနာလုံးဖို့တော့မရှိတော့ပါဘူးเนาะအားလုံးလုံထားပြီးသားပဲတကယ်ကိုเนาะယောက်ျားတို့ရဲ့အစွမ်းတတိเนาะဘုရားသခင်ကဒီယောက်ျားတို့ရဲ့အစွမ်းတတိဆိုတာเนาะတစ်ခေါက်တုန်းကကျွန်တော်တမက်ကမေးတယ်เนาะကျွန်တော်အိမ်တော်မှာဒီလိုလိုရှိတယ်တဲ့နော်အဖေတဲ့ဘယ်လိုလိုတော့မလဲလို့မေးတော့ကျွန်တော်ပြောပြတယ်ခင်မွန်းတယ်ဆိုတဲ့ဇကားကနော်ခင်မွန်းတယ်ဆိုတဲ့ဇကားဟာပတ်စံရှိတာကိုပြောတာလည်းမဟုတ်ဘူးပညာတတ်တာကိုပြောတာလည်းမဟုတ်ဘူးအာနာရှိတာကိုလည်းပြောတာမဟုတ်ဘူးတော့ဒီအရာတွေအားလုံးကိုကောင်းကောင်းလေးစီမံခန့်ခွဲနိုင်တဲ့အတူနော်ကို့မျိုးသမီးကဘယ်လိုလဲဟိုဘက်မိဘကဘယ်လိုလဲဒီဘက်မိဘကဘယ်လိုလဲအားလုံးကို
အကောင်းဆုံးဖြစ်အောင်စီမံခန့်ခွဲတတ်တာကခင်မွန်းတဲ့ဖြစ်တယ်နော်အဲ့ဒါကြောင့်အဲ့ဒါဒီအားလုံးကိုစီမံခန့်ခွဲတတ်ဖို့နော်အဲ့ဒါအရေးကြီးတယ်ကျွန်တော်ပြောပြဖို့တယ်နော်ဆိုတော့ဒီနေ့ကျွန်တော်တို့တက်တာမှာလည်းပဲနော်ယောက်ျားတို့ရဲ့နော်အစွမ်းတတ္တိဆိုတာကနော်ကျွန်တော်အမျိုးသမီးပြောသွားတာတကယ်ဖခင်ကိုကိုးစားခြင်းပဲဖြစ်ပါတယ်ကိုယ့်ရဲ့အစွမ်းတတ္တိထက်ဖခင်ရဲ့အစွမ်းတတ္တိကိုအမြဲတမ်းခိုလုံခြင်းကိုးစားခြင်းအမြဲတမ်းသစ္စာရှိရှိနဲ့ဆုတောင်းခြင်းဖျားပေးရတဲ့တာဝန်ကိုလုံးဝထမ်းဆောင်ခြင်းဖြစ်တယ်။ထွက်ပြေးသွားတဲ့သူမဖြစ်ရဘူး။ရှောင်သွားတဲ့သူမဖြစ်ရဘူး။ခေါင်းရှောင်တဲ့သူမဖြစ်ရဘူး။တာဝန်ယူတဲ့သူဖြစ်ရတယ်။ဟာလေလုယာ။ကိုယ်ကြတဲ့နေရာမှာအမြဲတမ်းတာဝန်ယူထားတဲ့သူဖြစ်ရမယ်။အမြဲတမ်းထမ်းထားတဲ့သူဖြစ်ရမယ်။အမြဲတမ်းနော်ထာဝရဘုရားကိုမျှော်ကြည့်ပြီးတော့ထာဝရဘုရားကိုကိုးစားတဲ့သူဖြစ်ရမယ်။ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။ကျွန်တော်အားလုံးတူတူကမတည့်ရပြီးတော့ဒီနှုတ်ဖြင့်မှုဆုံးမိ။ဆရာမဦးဆောင်